လိုင်တယာမြို့နယ်အတွင်းရှိအုပ်ချုပ်ရေးမှုရုံးနှစ်ရုံးနှင့်စစ်သားပြူစောထီးများစစ်ဆေးစုဝေးသည့်နေရာနှစ်ခုကိုမိနစ်ပိုင်းခြားပြီးဘုံးခွဲတိုက်ခိုက်မှုဖြစ်ပွားခဲ့တဲ့တဲ့ရင်နဲ့တင်ဆက်ပေးခြင်းပါတယ်။တဲ့ရင်မတင်ဆက်မီကရင်နီရဲဘော်တွေရဲ့ရှေ့တန်းတနေရာမှာကြီးကုံလို့လေးခွသုံးပြီးပြစ်ခတ်နေရုပ်တံကိုအရင်ဆုံးကြည့်ရအောင်ပြရန်ကုန်မြို့လိုင်တယာမြို့နယ်အတွင်းရှိရက်ကွက်အုပ်ချုပ်ရေးမှုရုံးနှစ်ရုံးနဲ့စစ်သားပြူစောထီးများစစ်ဆေးစုဝေးသည့်နေရာနှစ်ခုကိုမိနစ်ပိုင်းခြားကအဆင့်ဆင့်ဘုံးခွဲတိုက်ခိုက်ခဲ့ကြောင်းရန်ကုန်မြောက်ပိုင်းခရိုင်ပကဖားထံမှသိရသည်။ယမန်နေ့ဖေဖော်ဝါရီလ24ရက်နေ့ည8နာရီခန့်အချိန်လိုင်တယာမြို့နယ်အရှိပိုင်းရှိအမှတ်15ရက်ကွက်အုပ်ချုပ်ရေးမှုရုံးကို၎င်းည8နာရီ5မိနစ်အချိန်9ထိပ်ရှိပေါင်ကူးတရားအနီးအကျန်းဖက်စစ်သားပြူစောထီးများစစ်ဆေးသည့်နေရာကိုလည်းကောင်းည8နာရီ10မိနစ်အချိန်အမှတ်3ရက်ကွက်အုပ်ချုပ်ရေးမှုရုံးကို၎င်းည8နာရီ10မိနစ်အချိန်တထိပ်ဘန်ကာအနီးပြူစောထီးများစုဝေးရနေရာကို၎င်းအဆင့်ဆင့်ဘုံခွဲတိုက်ခိုက်ခဲ့ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကိုရန်ကုန်တိုင်းမြောက်ပိုင်းခရိုင်ပကဖားရဲဘော်များကဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအဆင့်ဆင့်ပောက်ကွဲမှုဖြစ်ပေါ်ခဲ့ကြောင်းသိရသည်အကျန်းဖက်စစ်ကောင်စီအလို့ကြပြည်သူလူထုကိုအနိုင်ကျင့်ဗိုလ်ချဖိနှိပ်နေသောအုပ်ချုပ်ရေးအဖွဲ့များပြူစောထီးများနှင့်အကျန်းဖက်စစ်ကောင်စီလက်ပါစီများအနေဖြင့်ရက်တန်းမှရက်ကြရန်နှင့်ရက်တန့်ခြင်းမရှိဘဲပြည်သူလူထုကိုဆက်လက်ဒုက္ခပေးနေမည်ဆိုပါကပြင်းပြင်းထန်ထန်အရေးယူတိုက်ခိုက်သွားမည်ဖြစ်ကြောင်းရန်ကုန်မြောက်ပိုင်းခရိုင်ပကဖကတတိပေးထားသည်